လူတွေကဲကြပါစေအရှုံးမပေးတဲ့ငယ်ချင်းကြီးကနေ့တွင်မနှက်ပြန်လေဘယ်လိုလဲကြစမ်းပါစေအရှုံးမပေးတဲ့ငယ်ချင်းကြီးကနေ့တွင်မနှက်ပြန်တွေ Hey လူတိုင်းဟာWe are the city. Go tell your people what.